ဟုတ်ကဲ့ပါပထမဆုံးအနေနဲ့ကျွန်တော်တို့ဒီ Tor Browser နဲ့ Orbot ဆိုတဲ့ application တစ်ခုကို Play Store မှာတွားပြီးတော့ကျွန်တော်တို့ download ဆွဲယူလိုက်ပါဒီ application တစ်ခုထဲကနေပြီးတော့ကျွန်တော်တို့ကြိုက်တဲ့ application ကိုကျွန်တော်တို့ download ဆွဲယူပြီးတော့အသုံးပြုနိုင်ပါတယ်ပထမ application လေးကကျတော့ဒီမှာ Tor ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်လို့ရှိရင်ဒီ Tor project ဆိုပြီးတော့အောက်မှာကျွန်တော်တို့တွေ့ရမှာပါအဲ့ဒါလေးကိုကျွန်တော်တို့ download ဆွဲယူထားလိုက်ပါဒါကကျွန်တော်တို့ browser ပေါ့နော်โอเคနောက်တစ်ခုကကျွန်တော်တို့ဒီမှာ Orbot ဆိုပြီးတော့ရိုက်ရှာလိုက်ပါ ORPOT Orbot ဆိုပြီးတော့ရိုက်ရှာပြီး download ဆွဲယူလိုက်ပါဒီ application တစ်ခုကိုကျွန်တော်တို့ကြိုက်နေတဲ့ application တစ်ခုကို download ဆွဲယူပြီးတော့အခုဆက်လက်ပြီးတော့ကျွန်တော်ပြပေးတော့မယ်နီလန်တိုင်းကိုမိတ်ဆွေတို့လိုက်ပြီးတော့တောင်းကြည့်နိုင်ပါတယ်โอเคအခုကျွန်တော်တို့ဒီ application တစ်ခုကိုကျွန်တော်တို့ရဲ့ဖုန်းထဲမှာ install လုပ်ထားပြီးပြီဆိုလို့ရှိရင်ကျွန်တော်အနေနဲ့ကတော့အရင်ဆုံးဒီ Tor Browser ထဲမှာတွားပြီးတော့အသုံးပြုတဲ့နည်းလေးကိုအရင်ဆုံးပြောပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ Tor Browser ထဲကိုကျွန်တော်တို့ဝင်သွားလိုက်မယ်โอเคကျွန်တော်တို့ Tor Browser ထဲကိုကျွန်တော်တို့ဝင်ခဲ့ပြီဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ဖုန်းထဲမှာကအခုဒီလိုပုံစံမျိုးတစ်ခါလေးချက်ချင်းပေါ်လာမှာတော့မဟုတ်ဘူးเนาะဒီအောက်နားလေးမှာအလောဆိုတာလေးကိုကျွန်တော်တို့တစ်ချက်လောက်ကျွန်တော်နှိပ်ပေးရမယ်ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ start browser ဆိုပြီးတော့ပေါ်လာမယ်အဲ့ဒါကိုကျွန်တော်တို့ start browser ကိုနှိပ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ခဏလောက်စောင့်ပေးရပါတယ်ပြီးပြီဆိုလို့ရှိရင်ဒီနေရာကိုကျွန်တော်တို့ရောက်လာမှာပါပြီးရင်ကျွန်တော်တို့ဒီမှာ connect ဆိုတာကိုကျွန်တော်တို့ထပ်ပြီးတော့နှိပ်ပေးလိုက်ပါဒါကြတော့ကျွန်တော်တို့ရဲ့ဖုန်းနဲ့ပေါ့နော်ဒီ Tor browser နဲ့ချိတ်ဆက်ပေးရမှာဖြစ်ပါတယ်အရင်ဆုံးပြီး connect ကိုကျွန်တော်နှိပ်လိုက်မယ်โอเคအခုဆိုလို့ရှိရင်ကျွန်တော်တို့ချိတ်ဆက်တာပြီးတော့ဒီဖုန်းနဲ့ကျွန်တော်တို့ရဲ့ဒီ Tor browser နေပေါ့နော်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်နားလေးမှာပေါ့နော်ဒီ search engine address ဆိုတဲ့နေရာမှာကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်မယ်โอเคကျွန်တော်တို့ဒီလိုတစ်ချက်နှိပ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့တခြား website ဒီမှာကျွန်တော်တို့တွားဝင်ကြည့်လို့ရပါပြီဒါဆိုလို့ရှိရင်ဒါပေမဲ့ကျွန်တော်တို့ဒီမှာကိုက search engine ကိုကျွန်တော်တို့ထားမလဲပေါ့နော် search engine ကိုကျွန်တော်တို့ထားမလဲဥပမာကျွန်တော်တို့ Google Facebook စတဲ့ search engine တွေကိုထပ်ပြီးတော့ထားချင်တယ်ဆိုလို့ရှိရင်ဒီ search engine ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်လိုက်မယ်ပြီးရင်ကိုက search engine ကိုကျွန်တော်တို့တွားချင်တယ် search engine ကိုကျွန်တော်တို့ဒီမှာထားချင်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ရွေးချယ်ပြီးတော့ဒီတက်ပေါ့နော်ကျွန်တော်တို့အဲ့မှာတွားတော့ရှာဖွေကြည့်ရှုနိုင်ပါတယ်ဒီမှာ YouTube ဆိုလို့ရှိရင် YouTube ကိုကျွန်တော်တို့ဒီမှာထားလိုက်ပေါ့နော်ဥပမာ YouTube မှာကျွန်တော်တို့တွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီမှာ video ဆိုပြီးတော့ကျွန်တော်ဥပမာเนาะဒါ video ဆိုပြီးတော့ကျွန်တော်ရိုက်ပြီးတော့တွက်ကြည့်မယ်ဆိုလို့ရှိရင် YouTube ထဲမှာကျွန်တော်တို့တန်းရောက်သွားမှာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့နောက်တစ်ခုဒီ Google နေရာမှာလည်းကျွန်တော်တူတူပဲဒီ search engine မှာနှိပ်လိုက်မယ်ဒီ Google search ဆိုလို့ရှိရင်လည်း Google ကိုကျွန်တော်တို့ထားပေးလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင် Google search engine ကိုကျွန်တော်တို့အသုံးပြုပြီးသားဖြစ်ပါပြီဒါ okay ပြီးရင်ကျွန်တော်တို့ဒီ search engine ထဲမှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီ DuckDuckGo YouTube Google စားတဲ့ဒီအောက်နားတွေကဒီ Twitter ပေါ့နော်ဒီကဒီ Wikipedia ရဟိုစားတဲ့ဒီ search engine တွေပဲကျွန်တော်တို့တွေ့တယ်ကျွန်တော်တို့အဓိကကျွန်တော်တို့ Facebook ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံအကြုံများတဲ့ Facebook ကျတော့ကျွန်တော်တို့မတွေ့တဲ့အခါကျတော့ကျွန်တော်တို့ Facebook website ကိုကျွန်တော်တို့ဘယ်လိုတွားပြီးတော့ကြည့်မလဲပေါ့နော် Facebook ကိုကျွန်တော်တို့အသုံးပြုလို့ရအောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီမှာ Google မှာပဲဖြစ်ကျွန်တော်တို့ကြိုက်တဲ့ search engine တစ်ခုခုကျွန်တော်ရွေးလိုက်ပါ Google ကိုကျွန်တော်တို့ရွေးလိုက်မယ်ရွေးပြီးတော့ဒီမှာကျွန်တော်တို့ Facebook ရဲ့ဒီ Tor browser ထဲမှာ Facebook window နဲ့ Facebook ရဲ့ဒီ website ကိုပေါ့နော်ကိုကျွန်တော်ပြောပြပေးမှာပါအဲ့မှာဒီ Tor browser နေပြီးတော့ window ပေးရမယ် Facebook ရဲ့ website ကိုကျွန်တော်ဒီမှာရေးပြပေးမှာဖြစ်ပါတယ်ပြီးစီကိုဒီမှာတခြားလေးမှတ်ထားလိုက်ပါတော့โอเคပေါ့နော်ဒါလေးကိုတခြားလေးမှတ်ထားလိုက်ပါပြီးရင်ကျွန်တော်တို့ Facebook ကိုဝင်တုံးမယ်ဆိုလို့ရှိရင်ဒါကိုကျွန်တော်တို့ရေးပေးလိုက်ပြီးရင်ကျွန်တော်တို့ဒီမှာ enter ခောက်ပြီးတော့ဒီ Facebook ရဲ့ Tor browser တွေကနေပြီးတော့ Facebook website တွေကိုကျွန်တော်တို့တွားပြီးတော့ကျွန်တော်တို့ရဲ့ Facebook account နဲ့တွားပြီးတော့တုံးပေးရမှာဖြစ်ပါတယ်ဒီထဲကနေကျွန်တော်ထွက်လိုက်မယ်ဗျအဲဆိုရှင်โอเคပေါ့နော်ဒါကြတော့ကျွန်တော်တို့
Tor browser မှာလာပြီးတော့ပိတ်ထားတဲ့ website တွေ ban ထားတဲ့ application တွေကိုကျွန်တော်တို့ဒီ Tor browser မှာလာပြီးတော့သူတို့ရဲ့ဒီ website ထဲမှာတွားပြီးတော့ကျွန်တော်တို့ရဲ့ account ကိုလာပြီးအသုံးပြုတဲ့နည်းလမ်းလေးတစ်ခုပါတကယ်လို့ကျွန်တော်တို့ရဲ့ Facebook ကိုဒီ Tor browser မှာလာပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်သူဘယ်ဝါဆိုတာဘယ်သူမှအခြေခံလို့မိမှာမဟုတ်ဘူးကျွန်တော်တို့ဘယ်ကလာတယ်ကျွန်တော်တို့ဘယ်တွားတယ်ဘာဝင်လောက်တွားတယ်ဆိုတာဘယ်သူမှမသိဘူးเนาะခြေရခံဖို့မလွယ်ဘူးဒီ Tor browser မှာဆိုလို့ရှိရင် IP address တွေအများကြီးကာစီထားတာဖြစ်တဲ့ကြောင့်မလို့ဘယ်သူမှခြေရခံလို့ထိမှာမဟုတ်เนาะ Okay ဆိုတော့အခုကျွန်တော်တို့ဒီ Tor browser ကိုအသုံးပြုတာပြီးသွားပါတော့เนาะဒါကျွန်တော်အများကြီးကျွန်တော်လည်းမပြောတော့ပြီးကျွန်တော်တို့ဒီ Tor browser ကိုကျွန်တော်ထွက်လိုက်မယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီမှာ Orbot ဆိုတဲ့ဒီ application တွေကိုကျွန်တော်ပြန်ပြီးတွားပါတော့ဒါကျွန်တော်တို့ဒီ Tor browser ရဲ့ project ပဲပေါ့เนาะဒါကလည်း Tor project ပါပဲဆိုတော့ကျွန်တော်တို့ဒီဟာကျွန်တော်တို့ browser တော့မဟုတ်ဘူးเนาะဒါကျွန်တော် application ထဲကနေပြီးတော့ application ကိုခေါ်ပြီးတော့တုံးနေနေပေါ့เนาะဆိုတော့ဒီမှာကျွန်တော် Orbot ကိုကျွန်တော်တွားလိုက်မယ်ဒါကျွန်တော် browser မဟုတ်เนาะဆိုတော့ကျွန်တော်ဒီထဲဝင်လိုက်ပြီဆိုရှင်ဒီမှာVPN မို့ဆိုတာလေးကိုကျွန်တော်ဖွင့်ပေးလိုက်မယ်ပြီးကျွန်တော် connect ဆိုတာလေးကိုကျွန်တော်တစ်ချက်ချင်းကျွန်တော်နှိပ်ပေးလိုက်ရပါတော့ Okay ပြီးကျွန်တော်ဒီမှာ use ပြီးကျွန်တော်ထွက်လိုက်မယ် Okay အခုကျွန်တော်တို့ဒီ VPN မို့ကိုဖွင့်ပြီးအောက်ကမို့ကိုလည်းကျွန်တော်ဖွင့်ပြီးဆိုရှင်ဒီ Orbot ခံပြီးတော့ကျွန်တော်တို့ ban ထားတဲ့ application တွေကိုကျွန်တော်တို့ကျုံးမယ်ဆိုရှင်ဒီအောက်နားတွေက setting ပုံပေါ်တဲ့နေရာပေါ့နော်ဒီမှာ Tor enable app ဆိုတဲ့ဒီအောက်နားလေးမှာဒါလေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီဘက်မှာရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့အသုံးပြုမဲ့ ban ခံထိထားတဲ့ဒီ application တွေကိုကျွန်တော်တို့ရွေးချယ်ပေးပေါ့နော်ဥပမာအခုလက်ရှိမှာကျွန်တော်ဒီ Facebook ဆိုလို့ရှိရင် Facebook ကိုကျွန်တော်ရွေးချယ်ပေးပေါ့နော်ဒီမှာ Facebook ကိုကျွန်တော်ရွေးချယ်ပေးမယ်တခြားဒီ Instagram ဆိုလို့ရှိရင် Instagram ပေါ့နော်ဒီလိုကျွန်တော်ရွေးချယ်ပေးမယ်ရွေးချယ်ပြီးတော့Facebook ရေးပြီးလို့ရှိရင်တခြားတွေထားလိုက်ပါကျွန်တော်တို့ Facebook တစ်ခုထဲပဲကျွန်တော်ရွေးချယ်လိုက်မယ်ပြီးရင်ဒီဘက်မှာကျွန်တော်ထွေးလိုက်မယ်အဲဆိုလို့ရှိရင်ဒီမှာပေါ့နော်ကျွန်တော်တို့အသုံးပြုမယ် app ကိုကျွန်တော်တို့ဒီမှာလာတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီ Orbot app ကိုခံပြီးမှကျွန်တော်တို့သုံးပါဒီကနေထွက်ပြီးတော့ကျွန်တော်တို့ phone screen မှာရှိတဲ့ app ထဲကနေမဝင်ပါနဲ့ဒီကနေပဲကျွန်တော်တို့ဝင်ပြီးတော့သုံးပေးပါ Okay ပေါ့နော်ဒါကကျွန်တော်တို့ဒီ Orbot application ခံပြီးတော့ Facebook ကိုသုံးတာပါဒါကလည်းခဏကဟိုဘက်မှာကျွန်တော်ပြပေးခဲ့တဲ့ဒီ Tor ရဲ့ project ပါပဲ Tor project ထဲကနေပြီးတော့ကျွန်တော်တို့ဝင်တုံးတဲ့နည်းလေးပါပဲကျွန်တော်တို့ browser လေးမှာမတွားတာတခုလေးပဲပေါ့နော် Okay ဆိုတော့အခုကျွန်တော်ဒီ video မှာကျွန်တော်အရင်ဆုံးဒီ Tor browser မှာတွားပြီးတော့တုံးတဲ့နည်းလေးပေါ့နော်ဒါကကျွန်တော်နည်းနည်းပူပြီးတော့ခက်တယ်နောက်တစ်ခုကကျွန်တော်တို့ဒီ Tor ရဲ့ project ပဲဖြစ်တဲ့ဒီ Orbot ခံပြီးတော့ကျုံတဲ့နည်းလေးပေါ့နော်။ဒီနည်းရှိတယ်တကယ်လို့မိတ်ဆွေတို့အနေနဲ့ဒီထဲကိုကျွန်တော်တို့မတွားချင်ဆိုလို့ရှိရင်ဒီ Orbot ကိုပဲကျွန်တော်တို့တုံးပြီးတော့ခံပြီးတော့ပေါ့နော်ကျွန်တော်တို့တုံးကြည့်ပါ။လုံးဝကျွန်တော်တို့တစ်ခုစလုံးတုံးချင်တယ်ဆိုလို့ရှိရင်စမ်းကြည့်ပေါ့နော်။ဘယ်အဆင်ပြေတယ်ဆိုတာမိတ်ဆွေတို့သိလာမှာပါ။ဒီ application ကိုမိတ်ဆွေတို့အနေနဲ့လက်ရှိအခြေအနေရဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်းထဲမှာ download ဆွဲယူထားလိုက်ပါ download ဆွဲယူပြီးတော့ကျွန်တော်တို့လိုအပ်လို့ရှိရင်ဒီ SD card တွေမှာကျွန်တော်တို့တင်ထားလိုက်ပေါ့နော်ဒါလက်ရှိအခြေအနေရဆိုလို့ရှိရင်ကျွန်တော်တို့ဒီ application တွေကကျွန်တော်တို့စောင့်ထားတဲ့အခြေအနေဖြစ်ပါတယ် Okay ပေါ့နော်ဒီ Tor browser နဲ့ပတ်သက်ပြီးတော့နည်းနည်းပို့ပြီးတော့ခြေပြန့်တဲ့အပိုင်းလေးတွေတော့ရှိပါတော့ဥပမာ dark web စတဲ့အပိုင်းလေးတွေရှိပါတယ်တဲ့အပိုင်းတွေကျွန်တော်နောက်ပိုင်းမှာကျွန်တော်ပြပြမှာပါလက်ရှိမိတ်ဆွေများအနေနဲ့ကတော့မတိလို့ရှိရင်ဒီကျွန်တော်ပြပေးခဲ့တဲ့အတိုင်းပဲ search engine ဖြစ်တဲ့ Google YouTube ဒီ Facebook တုံးတဲ့နည်းလမ်းလေးကိုပဲအသုံးပြုပါတခြားအပိုင်းတွေတော့တွားပြီးတော့မလေးလာပါနဲ့အနေအများတယ်ပေါ့နော်ဆိုတော့ဒီဗီဒီယိုမှာကျွန်တော်ဒီလောက်နေပဲရပ်တန့်လိုက်ပါတော့မယ်ဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိနေဆိုရင်ဗီဒီယိုလေးကို like share များလုပ်ပေးတော့နိုင်ပါတယ်ဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်မထားသေးရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုတိထပ်ပေးနိုင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကမိတ်ဆွေတို့ထပ်ချောင်းချပေးလာမှာပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ